라디오 엄마. ကျွန်တော်တို့ဝမ်းမီတော့2ရိုက်ဖို့ကဒီကပြဿနာပါလဲဆိုတော့2လာကြည့်တဲ့ပြဿနာဟာဝမ်းအောင်မြင်မှုကိုဒါနမဲ့2ရိုက်ပြီဆိုကြတာဝမ်းအောင်မြင်တော့2ရိုက်တာပြဿနာအဲ့တော့ဒီ2ရဲ့ဒီကြည့်တဲ့ပြဿနာကဒီမှာပါတဲ့တေးဥဆောင်တွေရောဒရိုက်တာတွေရောအကုန်လုံးတောင်းဝန်ကြီးပါတယ်ဝမ်းအောင်မြင်အောင်လုပ်ရမှာဒါပေမဲ့အိတ်ကတော့တကယ်ကြီးကမှ2ကကျွန်တော်တို့ဒီဒရိုက်တာတို့ဒီဇန်ညိုးတို
ဒီကနေ့ကျွန်တော်တို့အားလုံးညီညီညွတ်ညွတ်နဲ့ဒီတကယ်ကြီးရောက်မှာဒူးဆယ်ဇာကောက်ရက်ဖြစ်သွားတာပါ။အဲ့ငါသမီးအချောရယ်ခမမင်းသမင်းရှိရော။ရောက်မှာသူကမိမနဲ့တူတူပဲကွာ။မင်းလုံးမှာတော့လည်းမရင်ရတော့ခေါ်လို့မရဘူး။အဲ့ဆိုမင်းကဘယ်လိုကွာ။မင်းကဘယ်ဖြစ်ပြီးတော့ကွာ။ဟာ?